ချိန်ကစပြီးတပတ်အတွင်းပြည်ရင်းမှာဖြစ်ပေါ်နေတဲ့အမျိုးသမီးဆိုင်ရာသတင်းတို့တွေကိုစူးစီးတင်ဆက်ပေးမှာပါ။ကဲဘလို့ထူးခြားတဲ့သတင်းတွေပါဝင်မလဲ။ခုပဲကြည့်ကြရအောင်ပါရှင်။ခုတစ်ပတ်အတွက်ပထမဆုံးတင်ပြခြင်းတဲ့သတင်းကတော့မျိုးသမီးတွေအတွက်လစာနဲ့အတူမိဖွားခွင့်6လပေးမဲ့ policy ကိုတယ်လီနော်အုပ်စုက2016ဇန်နဝါရီလ3ရက်နေ့ကစပြီးကျင့်သုံးတော့မယ်လို့ဆိုပါတယ်။ကောင်းဆောင်မှုပိုင်းမှာစွမ်းဆောင်ရည်မြင့်မားတဲ့အမျိုးသမီးတွေပေါ်ထွက်လာဖို့လက်ရှိလုပ်ငန်းခွင်ထဲမှာအမျိုးသမီးဝန်ထမ်းတွေကိုရည်ရှည်ထိန်းသိမ်းထားနိုင်ဖို့မတူကွဲပြားမှုတွေကိုအားပေးတဲ့ရည်ရွယ်ချက်နဲ့အခုလိုမိဖွားခွင့်ပေးရတာဖြစ်ကြောင်းသိရပါတယ်။အခုကျင့်သုံးမဲ့မူဝါဒဟာအာရှဒေသတွင်းမှာရှိတဲ့တယ်လီနော်ရုံးနေမှာတာအကျိုးသက်ရောက်စေမှာဖြစ်ပါတယ်။ဒါအပြင်ဒီမူဝါဒဟာကိုဝင်ဆောင်ခွင့်သုံးလာတာပေးတဲ့ထိုင်းနိုင်ငံနဲ့အိန္ဒိယနိုင်ငံလိုနိုင်ငံမျိုးတွေမှာကြီးမားတဲ့အပြောင်းအလဲတစ်ခုဖြစ်လာနိုင်တယ်လို့သိရပါတယ်။ဒုတိယသတင်းတစ်ပုဒ်အနေနဲ့ကတော့မြန်မာနိုင်ငံမှာမတန်ဆွမ်းမျိုးသမီးတွေဟာလိင်ပိုင်းဆိုင်ရာအကြမ်းဖက်ခံရမှုနှုန်းမြင့်တက်နေတယ်လို့ဆိုတဲ့သတင်းမှာအကြမ်းဖက်ခံရတဲ့အမျိုးသမီးချင်းအတူတူမတန်ဆွမ်းမျိုးသမီးတွေဟာပိုပြီးအကြမ်းဖက်ခံရတယ်လို့မြန်မာနိုင်ငံနားမကြားသူများအဖွဲ့ကပြောခဲ့ပါဗျ။ဒါဟာသူတို့ပြန်ပြောပြတာကိုနားမလည်တဲ့အတွက်ကြောင့်နဲ့ဒဏ်တူအခွင့်အရေးမရှိတာကြောင့်လို့ဆိုပါဗျ။ဒါကြောင့်မတန်ဆွမ်းသူတွေအတွက်ချမှတ်ထားတဲ့ဥပဒေကိုအသက်ဝင်အောင်လုပ်ဖို့လိုတယ်လို့အဖွဲ့ရဲ့တူကြောင်းအုပ်ကတိုက်တွန်းလိုက်ပါဗျ။ဒီပခကာလအတွင်းအမျိုးသမီးတွေရင်ဆိုင်ဖြတ်သန်းခဲ့ရတဲ့အတွေ့အကြုံတွေကိုသူတွေဒဏ္ဍာပြုလုပ်ထားတဲ့ခွင့်နေတော့တက်တာလို့အမည်ပေးထားတဲ့အစီရင်ခံစာကိုစက်တင်ဘာလ23ရက်ကထုတ်ဝေလိုက်ပါတယ်။ဒီအစီရင်ခံစာကိုအာရှတရားမျှတမှုနဲ့အခွင့်အရေးများဆိုင်ရာအဖွဲ့အမျိုးသမီးများအဖွဲ့ကွင်ရက်မြန်မာကချင်အမျိုးသမီးများအစည်းအရုံးထိုင်းနိုင်ငံနဲ့ကရင်အမျိုးသမီးစွန့်ရင်မြင့်တရေးအဖွဲ့တို့ကပူးပေါင်းထုတ်ဝေထားတာဖြစ်ပါတယ်။အစီရင်ခံစာထဲမှာအမျိုးသမီးနိုင်ငံရဲ့အကျဉ်းသားတွေနဲ့စစ်ဘေးသင့်သေတာကအမျိုးသမီး29ဦးရဲ့ပဋိပက္ခအတွင်းဖြတ်သန်းခဲ့ရတဲ့အတွေ့အကြုံတွေကိုစစ်တမ်းကောက်သူတွေကနာလုတ်ထားတာတွေကိုစူးစီးဖော်ပြထားပါတယ်။ဒီစီရင်ခန်းစာကို2014ခုနှစ်စွန်လိုင်လကနေဒီဇင်ဘာလအထိ6လကြာသူတွေကနာပြုလုပ်ခဲ့ကြတာဖြစ်ပြီး6လနီးပါးကြာမှာထုတ်ဝေလိုက်တာဖြစ်ပါတယ်ရှင်။